cái đi khá cho nó đó lấy là mà text ở trong vậy nó text đi đây sai gì mà sai gì đâu miao yo text cái gì đâu miao nó after phải mà lâu sau khi rồi lâu đó mà sai conversation rồi nó đi tiếng Anh là conversation ở trong ở trong tiếng Anh conversation bị mà text ở trong tiếng Anh conversation mà chỉ bên này lâu miao Photoshop mà lấy đi đồ về cho nó đó là sai gì mà sai gì thì em mà dùng bên này sai gì đâu miao nó đi đây gì đâu miao Photoshop ai giờ mà conversation thì khui mà conversation mà new conversation rồi Photoshop này đánh gì mà rồi nó control and bỏ nó control and conversation nào mà bé mà thong bà cái đó nào mà thong quay ảo nó ht thong thong quay ảo automatic của tụi full hd bé đấy nó conversation mà conversation thì khui lại đàn này automatic của HDTV full HD rồi bây giờ bé đấy yếu sinh sai quá nó yếu sinh sai cả chỉ có những chuyện sẽ chuyện ấy là yếu sinh cái gì mà tiền này sai của thì sai được rồi nó yếu sinh cái sai frame rate của yếu sinh cái sai frame rate của thì sẽ có ra mà có sẽ không bé đấy resolution của full time này à half time này à third time này à quarter time này à mình chạy như thế rồi thao luôn à cái đó là aku conversation tôi cũng có yêu cầu thì nhiều mà duration giá trị á 5 minute 5 second 5 minute 5 second ở đâu có 5 minute không MTV thì bao giờ yêu lại mà 5 minute yêu lại 5 minute 5 second lâu yêu mà background color của cô lôi trên đó color lấy để phê lôi ra đấy anh nhiều phê lại mà ok đó là conversation tôi cũng yêu là vậy aku na conversation mà background của anh nhiều phê lại mà anh nhiều mà bảo transparentဖြစ်နေတယ် Photoshop မှာလေးဒီလိုပဲစာရွက်တစ်ရွက်ယူလိုက်တယ်အဖြူယူလို့ရတယ် white color ယူလို့ရတယ် transparent ယူလို့ရတယ်ဒီနေရာမှာ transparent ယူမယ်ဆိုရင်ဒီနေရာမှာဒီ transparent toggle transparency grid ကိုပိတ်လိုက်လို့ရှိရင်အနီလေးပေါ်လာမယ်ကျွန်တော်တို့ကဒီကောင်မှာအနီ composition color အနီမထားချင်ဘူးတခြား color ပြောင်းချင်တယ်ဆိုရင်တော့ composition setting မှာတော့ပြင်လို့ရတယ် control k ပေါ့နော် Photoshop မှာလေးဒီလိုပဲ control k ကိုနှိပ်လို့ရှိရင် setting ပေါ်တယ်နော်ဒီတိုင်းပဲ composition color ကိုအနည်းအောင်ပဲထားကြည့်လိုက်ပါမယ် okay နှိပ်လိုက်တယ် okay နှိပ်လိုက်တယ်ဒါက composition ယူတာပေါ့နော် composition ယူပြီးမှကိုလုံးကျင်တဲ့အရာလေးတွေကိုလုပ်လို့ရတယ်နော်မိမိတို့စာရိုက်မယ်ဆိုရင်ရိုက်လို့ရတယ် background တစ်ခုဖန်တီးမယ်ဆိုရင်လည်း background ဒါကတော့ background မဟုတ်သေးဘူးကျွန်တော်တို့က background ဖန်တီးမယ်နော် background ဖန်တီးဖို့အတွက် layer ယူမယ် layer new layer solid ယူလိုက်မယ် solid မှာ background color ကိုဒီ composition make count size ဆိုတာနှိပ်ပေးရတယ် make count size ဆိုတာကျွန်တော်တို့က composition size တိုင်းကိုလုံးမယ်ဆိုတဲ့အဓိပ္ပာယ်ကိုတက်ရောက်တယ် background လို့နာမည်ပေးလိုက်မယ်bg ပေါ့နော် bg bk bg bk ဆိုတာ background black လို့ထားလိုက်မယ်နော် okay နှိပ်လိုက် black background တစ်ခုရလာပြီဒီမှာ layer တစ်ခုထပ်တိုးလာပြီနောက်ထပ် layer တစ်ခုယူမယ်ဆိုရင်လည်းကျွန်တော်တို့ shortcut နဲ့တောလို့ရတယ် solid တစ်ခုက control y လို့ခေါ်တယ်နော် control y တစ်ခုယူလိုက်တယ် control y မှာဒီကောင်ကြတော့အနီ background လို့ထားမယ်bg red red bg red လို့ပေးမယ်အနီအောင်ထားပေးမယ် okay နဲ့လိုက် okay နဲ့လိုက် make count size လုံးမယ် size ကအတူတူထားမယ် okay နဲ့လိုက်ဒါဆိုရင်အနီအောင်တစ်ခုအနည်းအောင်တစ်ခုဆိုပြီးတော့ကိုကတီးရတယ်ဟုတ်လား background နှစ်ခုရှိနေတယ်အဲ့ဒီနှစ်ခုကိုရောစမ်းမယ်ဆိုရင်တော့ကျွန်တော်တို့က rectangle 2ကိုသုံးပြီးတော့ရောစမ်းရမှာဖြစ်ပါတယ် rectangle 2ဟာ Photoshop မှာလည်း rectangle 2ပါတယ်လို့တခြား software တွေမှာလည်း rectangle 2ပါတယ်များသောအားဖြင့် Adobe company ကထုတ်တဲ့ software တော်တော်များများမှာ90% ရာခိုင်နှုန်းကအတူတူပဲအကုန်လုံးဒီ software တစ်ခုကိုပိုင်ပြီးဆိုရင်တော့နောက်ထပ် software တစ်ခုကိုလည်းသုံးတဲ့သွားမှဖြစ်ပါတယ်ဥပမာဆိုတော့ကျွန်တော်တို့က Photoshop ကိုသုံးတဲ့ rectangle 2လို့ကိုဆွဲတဲ့သုံးတဲ့ဆိုရင်တော့ဒီကောင်မှာလည်းကျွန်တော်တို့ rectangle 2လို့မျိုးဆွဲပလိုက်လို့ရတယ်နော်Photoshop မှာလည်းကိုကအလုပ်လုပ်လိုက်တဲ့ feather ပေးလိုက်တယ် feather ပေးလို့ရတာပေါ့နော် feather ပေးလို့ရသလိုဒီ after effect မှာလည်း feather ပေးလို့ရတယ် feather ပေးဖို့အတွက်ဒီနေရာမှာ mask မှာကျွန်တော်တို့အောက်ကိုဆင်းလိုက်လို့ရှိရင် feather ဆိုတာရှိတယ်ဒီတိုင်းဆိုရင်ကိုရှိုးထားတာကိုတုံးတီးကြီးဆိုပြီးတော့တိတာနေတယ်အဲ့ဒါကိုကျွန်တော်တို့က feather ဆိုတဲ့နေရာမှာ feather ပေးလိုက်တယ်ဒါဆိုရင်ရောစဲတော့ရင် background တစ်ခုရလာတယ်ဟုတ်ပြီလား
ကဲဒါဆိုရင် layer နှစ်ခုကိုကျွန်တော်တို့ခွဲလို့မထားချင်ဘူး control Photoshop မှာဆိုရင် control G ဒီကောင်မှာကြာတော့ control shift G layer ပေါင်းမယ်နော် pre combo control shift C နော် control ရ shift ရ C ရ layer ပေါင်းလိုက်တယ်ဟုတ်ပြီဒီကောင်နှစ်ခုကို select ပေးပြီးတော့ control ရ shift ရ C ရနဲ့ layer ပေါင်းလိုက်မယ် background ဆိုပြီးတော့နာမည်ပေးလိုက်မယ် background move all attributes into a new composition အနေနဲ့တော့မယ် okay နဲ့လာဒါဆိုရင် composition အသစ်တစ်ခုအနေနဲ့ရတော့ဒီကောင်ကနော်ထွန်းဝင်းအောင်ဆိုတဲ့ composition တစ်ခုအနေနဲ့ရတော့ရင်နောက်ပြီးတော့ background layer လည်းတစ်ခုလေးဖြစ်သွားတယ်မှန်တယ်လားအဲ့ဒီ background layer ကိုကျွန်တော်တို့ကမရွေးစီရှင်ဘူးဥပမာဒီလိုမျိုးမရွေးစီရှင်ဘူးဘာညာဆိုရင်တော့ဒီလိုမျိုးရွေးတော့ရင်လည်း control alt F နဲ့ပြန်ပေါင်းလို့ရတယ်လို့ lock ခတ်ထားလို့ရှိရင်လည်းဒီမှာ lock ခတ်ထားလို့ရတယ်တွေ့လား lock ခတ်ထားလိုက်对吧？လောကတာတော့ရွှေ့လို့မရတော့ဘူးနော်။တက်တာဆိုရင်အခုကျွန်တော်တို့ကဒီသင်ခန်းစာထဲမှာပါတယ်လုပ်လို့ရတယ် composition new composition တစ်ခုယူတယ်နောက်ပြီးတော့ background တစ်ခုဖန်တီးတယ်ပေါ့နော်။ကျွန်တော်တို့ပြီးမှစာရေးရိုက်တဲ့သင်ခန်းစာလေးကိုဆက်ပြောပြ